အသက်ရွယ်ကြီးလာပြီဆိုလို့ရှိရင်တော့ဟိုခန္ဓာကိုယ်ကြီးကဒါငငယ်တုန်းကကိုယ့်ရဲ့လုပ်ငန်းဆောင်တာတွေအတိုင်းကောင်းကောင်းမွန်မွန်မလုပ်နိုင်တော့ဘူးနည်းနည်းပါးပါးပြောင်းလဲလာတာလေးရှိရေပေါ့နော်ဆရာကြီးဆိုပြောရတာ aging process ပေါ့ကိုယ့်ရဲ့အသက်အရွယ်အရာပြောင်းလဲလာတာလေးရှိရေတချို့ကြောက်လေဒီ aging process အသက်အရွယ်အရာပြောင်းလဲလာတာ ਨੇ disease process လို့ခေါ်တဲ့ဒီရောဂါကြောင့်လက္ခဏာတွေပြလာတာ ਨੇ ကိုရောလာတတ်တယ်ပေါ့နော်အိမ်မှာဆိုလဲအများန်းဖြစ်တယ်ဟိုဖေမေမေတို့တခုခုလက္ခဏာတခုပြပြီဆိုလို့ရှင်ဒါအသက်ကြီးလို့ဖြစ်တာလားဒါမှမဟုတ်ရောဂါကြောင့်ဖြစ်တာလားဆိုတာတချို့အရာလေးညာလေးဝေခွဲမရတာလေးရှိရေပေါ့နော်အဲ့တော့ဆရာကြီးဒီဟာလေးကိုအခွဲခြားပြီးသိသွားအောင်မြင်သွားအောင်လို့တစ်ချက်လောက်ရှင်းပြပေးပါလားရှင်ဟုတ်ဆရာတို့စောစောကပြောတဲ့ aging process ပေါ့လေပက်ကြီးရင်ဆရာတို့ physiological changes တွေရှိလာတော့ပြောင်းလဲတာမှန်တာပေါ့เนาะဒါပေမဲ့သူယောဂါလည်း disease process ကလည်းသူယောဂါတွေကလည်းဒါဖြစ်ဖို့များလာတယ်ပေါ့ယောဂါတော့မှတစ်ခုမကဒါဖြစ်လာဖို့အခွင့်လမ်းတွေများလာတာပေါ့လေတက်ရှိလာနေများအဲ့တော့ဆရာတို့ဒီနှစ်ခုကိုကွဲပြားဖို့လိုတာပေါ့နော်အဲ့တော့ဆရာတို့ကတော့အဓိကတော့ဒီအိမ်နေမှာပေါ့တက်ကြီးတဲ့သူတွေဖြစ်တတ်တဲ့သဘောတဘာဝလေးကိုဆရာပြောချင်တာကဆရာဥမာမြင်မိသားစုတစုမှာကွဲနော်တက်ကြီးတဲ့လူတွေကတောင်းတောင်းမိမိတို့ခံစားရတဲ့ဝေဒနာကိုမိသားစုကိုသိပ်ပျော်မပြောပြခြင်းဘူးပေါ့နော်ပြောလို့မရှိဘာလို့လဲဆိုတော့အော်သားကလည်းယုံသွားတော့မယ်တမီးကလည်းပြေသွားအောင်ငါဒီလူလေးဖြစ်နေတဲ့အချိန်မှာအတူတူတည်းအနှောင့်အယှက်များဖြစ်လိမ့်မလားပေါ့နော်ဖြစ်နေများဆိုတောင်းတောင်းလောက်ဆိုရင်မပြောတတ်ဘူးပေါ့အဲ့တော့ဆရာတို့ဆရာဝင်ဖြစ်တော့လေဒါလူကြီးတွေနဲ့မေးရင်လည်းအချင်းလိုပါတယ်တောင်းတောင်းမေးလည်းကောင်းတယ်ပဲပြောကြတာပေါ့နော်အဲ့ကြမှာဆရာတို့ကယောဂတစ်ခုချင်းလက္ခဏာတွေတစ်ခုချင်းတစ်ခုချင်းဆရာတို့ကမေးတဲ့ခါကျမှဟိုဟာလေးဖြစ်လာဆိုဟာဟုတ်တယ်ဖြစ်ပါတယ်ဒါလေးဆိုတော့ဖြစ်ပါဆိုပေါ်လာတာပေါ့တဖြည်းဖြည်းနဲ့ရုံလုံးပေါ်လာအဲ့ကြမှာဆရာတို့ကပေါင်းဆက်ပြီးတော့ဆရာတို့ကြည့်ရအဲ့တော့ဒီနေရာမှာဆရာပြောချင်တာကတော့တို့ကဒီunder reporting ပေါ့နိဟုတ်ကဲ့သူ family ကို report မလုပ်ဘူးပေါ့ health care provider ဆို report မလုပ်ဘူးပေါ့တောင်းတောင်းဆိုရင်လည်းနေမကောင်းဘူးမသက်သာဘူးဆိုလည်းဆရာဝန်တွေကိုလည်းပြောရမှာအာဏာတဲ့လူတွေလည်းရှိကြတယ်ပေါ့နော်အဲ့တော့အဲ့ဒါ under reporting ဆိုတာဒါလေးတွေက family ရောအကုန်လုံးကဒါသိထားတဲ့နေပေါ့နော်အဲ့တော့တေချာလေးမေးမြန်းမှုလူတွေစောင့်ကြည့်ဖို့လူတွေပေါ့နောက်တစ်ခုကတော့ဗာလဲဆိုတော့ဒီစောစောတလူမပြောဘဲနဲ့ဟိုချိတ်ပြီးတော့ခံနေရပေါ့လीတောင်းတောင်းလောက်ဆိုတခါ3 4ရက်လောက်နေမှမဖြစ်တော့မှပြောတာတွေရှိတယ်အဲ့တော့ they are suffering in the silence ပေါ့အဲ့တော့လေလေးလေမိသားစုအနေနဲ့တည်ထားပါမယ်ကိုယ့်ရဲ့ဒါမိဘတွေဖိုးဖွားတွေကိုဒါလေးတွေရှိတတ်နိုင်လေဆိုတာနောက်တစ်ခုကတော့လေဆရာတို့ attention ပေါ့လေဒီကမိသားစုတွေထဲမှာဆရာတို့ geriatrics နဲ့ pediatrics ပေါ့ဒီနှစ်ခုကတော့ကွာတယ်ပေါ့ဥပမာအိမ်မှာကလေးငယ်တယောက်ကတခုခုနေထိုင်မကောင်းဖြစ်ရင်ဒါမိသားစုလုံးကအဖိုးဖွားဦးလေးအတော်အကုန်လုံးကဒါ attention ကရောက်လာပြီနော်ဒီကလေးဆိုဟာဘာမှမဖြစ်လေတော်လေးဖြစ်နည်းနည်းလေးဖြစ်လေဒါ attention ကရှိတယ်ပေါ့ဒါပေမဲ့လူကြီးဖြစ်တယ်ဆိုရင်ကိုပြစ်ထားတာတော့မဟုတ်ဘူးဆော့ဆော့ဟိုဒီအေချမ်းပြောသလိုပေါ့နော်ဆရာတို့ဘာဖြစ်နိုင်လဲဆိုတော့ဒါကအသက်ကြီးလို့ပဲခါတိုင်းနဲ့သူကလည်းမူးမူးနေတာပဲပေါ့လीဒါဟိုမူးတယ်ပြောနေရပဲဆရာဝန်ကလည်းဒါကြီးပေါင်းတက်လို့မူးတာနော်အာယုံကျော်ယောဂါကြောင့်မူးတာလို့ဒါဒီဟာလေးပြောထားတာပဲဒါကြောင့်ငယ်ဖြစ်မယ်ထင်ပါတယ်နော်အသက်ကြီးရင်တော့လည်းဒီလိုပဲအစားနည်းသွားတာပေါ့အသက်ကြီးရင်တော့လည်းဒီလိုအိတ်မပြောလွေတာပေါ့စသဖြင့်ဒီလိုဖြစ်တတ်တယ်ပေါ့เนาะအဲ့တော့အဲ့ဒီနေရာမှာဆရာဆော့ဆော့ပြောသလိုပဲပြန်ပြီးတော့ကောက်အောင် disease process နဲ့ aging process ကဒီနှစ်ခုကိုကွဲပြားဖို့လိုပါတယ်အဲ့တော့ဘာဖြစ်လဲဆိုတော့ဟိုယောဂရဲ့လက္ခဏာပေါ်လာပြီးမြင်ဒါ aging process နဲ့မှားနေတဲ့ခါကျတော့ aging process ဆိုပဲခံယူတဲ့ခါကျဆရာတို့လွယ်လွယ်ကူကူမသိဘူးပေါ့လွယ်လွယ်ကူကူမသိတဲ့ခါကျတော့ဆရာတို့ဒီပြုစုဆောင်ရှားရတဲ့နေရာမှာနောက်ကျသွားနိုင်တယ်ပေါ့နောက်တစ်ခုကတော့ဘာဖြစ်လဲဆိုတော့တက်ကြီးတဲ့ခါမှာတချို့ယောဂလက္ခဏာတွေကဟုတ်လှုပ်ရှားသွားလာများမှာပေါ်တာပေါ့เนาะဥပမာချင်း heart failure ပေါ့ heart failure ဆိုလှုပ်ရှားသွားလာသွားလာတော့မှာ exertional dyspnea ဆိုတာပေါ်တာပေါ့အဲ့တော့ထိုင်နေရလူများတဲ့ခါကျတော့ exertion မလုပ်တော့เนาะမပေါ်ဘူးပေါ့ထိုနည်းသူပဲ chest pain ပေါ့ exertional chest pain ပေါ့ exercise လုပ်မှပေါ်တဲ့ကိစ္စတွေကြတော့ထိုင်နေတဲ့ mobility ကြောင့်ဟိုငြိမ်နေတဲ့လူတွေကြာဒီအရတောင်းတောင်းမပေါ်တတ်ဘူးပေါ့เนาะအဲ့ဒါလေးတွေရှိပါတယ်အဲ့တော့ဆရာပြောရရင်တော့ဒီနေရာမှာအော်ပေါ့နော်ဒီ atypical presentation ဆိုတာလည်းရှိတယ်ပေါ့ဟုတ်ကဲ့အဲ့တော့ဆရာတို့ဟိုတခါတလေပေါ့နော်ဆရာတို့တွေ့ရတဲ့တွေ့ကြုံတွေပြောပါမယ်ဟုတ်ကဲ့ acute myocardial infarction ရတယ် heart attack ရတယ်ဟုတ်ကဲ့ဒါပေမဲ့သူက pain မရှိဘူး pain မရှိဘဲနဲ့ဘာဖြစ်လဲဆိုတော့ဒီပန်ကာလေးသွားဖွင့်နေလမ်းလျှောက်ရင်းထဲမှာလဲကြသွားတယ်အဲ့တော့ presentation က fall နဲ့လာတာပေါ့ဟုတ် fall နဲ့လာပြီးမှသူကကျန်တာတွေကဒီinfarct ရဲ့ features ဒီပေါ် sweating နေရှိတယ်ဗါးရေရှိတယ်ဆိုတော့ ECG ရိုက်ကြည့်လိုက်တော့မှ
extensive myocardial infarction ဖြစ်နေတာမျိုးကြီးလည်းရှိတတ်တယ်ပေါ့เนาะဒါကတော့ဆရာတို့ atypical presentation ပေါ့လေဟုတ်ဟုတ်တော့ဆရာနောက်အတွေ့အကြုံတစ်ခုပြောရရင်တော့ဒီအမေကြီးတယောက်ကတော်တော်လေးဝါပါတယ်ပါတော့သူကဒူးနာတယ်ပေါ့လေ osteoarthritis ဆင်ဒူးနာတော့သူကသူ့ခုနိုက်ကွာတိတ်အေးရကရင်ပေါ်ကနေပေါ့တွားလက်သွားပါညာတော်တော်အခက်အခဲရှိပါတယ်ရှိတော့တရက်ကြတော့သူဒီ spontaneous fracture ရတယ်ပေါ့ fracture femur ပေါ့လေ fracture neck of femur ရတော့ဆရာတို့အိမ်သွားကြည့်တဲ့အခါကျတော့ဒူးနာလို့ပဲမလျှောက်ဘူးလို့အောင်းမိတာပေါ့လေဒါပေမဲ့ဆရာတို့သေချာစစ်ဆေးတဲ့အခါကျတော့ဖြစ်တာတပတ်လောက်ရှိပြီသူကလည်းသူကသူကြိုးလို့ကြိုးမှမသိပေါ့လေတွန်းသွားရင်းလိုင်းနဲ့ကြိုးသွားတော့သူကဆက်ပြီးတော့လည်းမသွားတော့ဘူးပိန်းရလည်းမရတဲ့ခါကျတော့မှ fracture neck of femur ဆရာတို့တပတ်လောက်နေမှသိတာပေါ့လေနောက်တော့ operation တွေပါကြီးလုပ်တော့ကောင်းသွားတယ်ပေါ့လေဟုတ်တွန်းတူပါပဲစောစောပြောဆို atypical presentation ဆိုတာဆရာတို့ infection တွေရရင်ဆရာတို့လူငယ်တွေကတော့လူရယ်တွေကတော့ဖျားတယ်ပေါ့နော်ပိုးဝင်လို့ဆိုဖျားကြဒါလူကြီးတွေမှာတခါလေကျ fever မရှိဘူးနော်နောက်တစ်ခုကတော့စောစောပြောလို့ပေါ့ typical symptoms တွေကမရှိတာတွေရှိတယ်။ဥပမာအရင် appendicitis ပေါ့နော် appendicitis ဆိုတာတော်တော်များများသိကြတယ်ညာဘက်ကဘိုက်အောက်ကနေနာမယ်ပေါ့နော်။ဒါဖျားမယ်နော်ဒါတွေဖြစ်နိုင်တယ်ဆို။ဒါပေမဲ့ဆရာတို့တွေ့ခဲ့တဲ့အမေကြီးတယောက်ကတော့သူကဘာနဲ့ complain လုပ်လဲဆိုတော့ရိတ်တာဝင်နေပြန်လာတယ်။ရိတ်တာနေပြန်လာတဲ့အခါကျတော့သူကောင်းကောင်းမစားတော့ဘူး။ဟုတ်မစားတော့မှဆရာတို့စမ်းကြည့်တော့ fever လည်းမရှိကျန်တာပေါ့။ဒါပေမဲ့သူနေမကောင်းတာတော့သိကြတယ်။သူကြည့်ရတာ very unwell ပေါ့။ဟုတ်ကဲ့အစမ်းကြည့်တော့မှာဒီ RNF မှာ right iliac fossa မှာ mass တွေတွေ့ mass တွေကပါလဲဆိုတော့ now it stand out to be the appendicular abscess ပေါ့နော်အဲ့တော့ဆေးရုံခေါ်ရတယ်ခွဲရတယ်ပေါ့နော်ခွဲပြီးတော့ဟိုကောင်းလာ recovery ကတော့ကြာတာပေါ့လေအဲ့တော့ဆရာဒီနေရာမှာဆိုလိုတဲ့အတိတ်တွေက atypical presentation ဆိုတာရှိပါတယ်တက်ကြီးရွယ်ဦးဒီမှာလူငယ်လူရွယ်တွေပြတဲ့ရောဂါလက္ခဏာမျိုးမပြဘူးပေါ့နော်အဲ့တော့ pneumonia ပေါ့နော် pneumonia ဆိုတာဆုတ်ရောင်တယ်ဆိုအလုံးကချောင်းဆိုးမယ်နာစီမယ်ဖျားမယ်ပေါ့ဒါပေမဲ့အသက်ကြီးရဲ့လူက pneumonia နဲ့ pneumonia ဖြစ်ပြီးမယ်ဖျားလဲဖျားခြင်းမှာဖျားမယ်အသက်ရှူလမ်းကြောင်းဆိုင်ရာပြဿနာကြီးလည်းမရှိဘာဖြစ်လာဆို confusion ပေါ့နော်ကြေအောင်ခြောက်ခြားဖြစ်တယ် delirious ဖြစ်တယ်နော်ကနာမငြိမ်ဖြစ်တယ်ဒါမျိုးတွေနဲ့လာနိုင်တယ်ပေါ့လေတော့ကြာတော့ဆရာဒီဆရာတို့တွေ့ရတဲ့ဟိုအတွေ့အကြုံလေးတွေပေါ့နော်ဟုတ်ကဲ့နောက်တစ်ခုဆက်ပြောရင်လည်းအဲ့လိုပဲအမေကြီးတယောက်ပါပဲသူသမီးကလည်းဆရာဝင်มาအဲ့တော့တည့်ရသူသမီးပြန်လာတဲ့ခါကျတော့အိမ်တကားဖွင့်တဲ့ခါကျသူ့အမေကနေနေလေး confuse ဖြစ်နေပေါ့နော်ဟိုစကားပြောဆိုလို့လည်းရတယ်ဒါပေမဲ့လည်းသူပုံစံလေးကတမျိုးဖြစ်နေတော့သွားရှာတာနေရာလွဲပြီးတော့ရှာတယ်အဲ့တော့နောက်မှဆရာတို့ခေါ်လာတော့ကြည့်လိုက်တော့ကြည့်ပြီးတော့ဆရာတို့လည်းဟိုပေါ့နော် inspect ဆက်ပြီးတော့ investigate လုပ်တော့ CT scan head တရားလေးတော့မှ subdural hematoma ဖြစ်တယ်ပေါ့နော် hematoma ကိုဆရာတို့ operate လုပ်လိုက်ရတယ်နော် operate လုပ်လွဲပြီးတော့လုပ်လိုက်ရတယ် hematoma အတွက်အဲ့တော့မှတခြားပြန်ပြီးကြလွန်ခဲ့တဲ့3ရက်လောက်ပါသူရေရိုးကန်းထဲမှာလဲတယ်လေတော့သူကမမှတ်မိဘူးတောင်တောင်လဲခေါင်းမှလည်းကြီးကြီးကျယ်ကျယ်မဖြစ်တဲ့အပြင်ပြင်ပဒဏ်ကလည်းသိပြီးတော့မရှိတဲ့ခါကျတော့ဒါမျိုးလေးတွေပေါ့အဲ့တော့ဆိုလိုတာကတော့ဒီတက်ကြီးရွယ်တွေမှာ symptom စီကတခါလေကြရင်ဆရာတို့လူငယ်တွေမှာတွေ့တဲ့ symptom စီမဟုတ်ပါဘူး။တော့လူကြီးတွေကိုဒါလေးတွေကိုသတိထားဖို့လိုပါတယ်Cfam, caring for well-being.